Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာကျွန်တော် channel တဲ့ကိုရောက်ရှိလာတဲ့သူရောက်ရှိတဲ့ဆက်အရာရာအဆင်ပြေကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့အခုဒီမနက်ခင်းမှာသတင်းလေးတွေရပါမယ်နော်မနေ့ညအုပ်ပိုင်းကထွက်လာတဲ့သတင်းလေးတွေအချို့ကိုကျွန်တော်တင်ပြပေးချင်ပါတယ်နော်အဲ့ဒါတော့တချို့တွေလည်းကြည့်ပြီးသားဖြစ်မှာပါနော်ဒီမှာစစ်တုံးပန်းတွေပါနော်ဒီစကားစပကစစ်တုံးပန်းတွေရဲ့အနေထားလေးတစ်ချက်လောက်ကြည့်ကြည့်အောင်နော်ဒါတော့မနေ့က line ပေါ်မှာတော်တော်လေးကိုဟောင်းလေးတစ်ကျော်ဖြစ်နေတဲ့ဟာပါနော်ဒီမှာကျတော့ဘာဖြစ်လို့အဲ့လိုထိကောင်းမှာလဲကျွန်တော်ကခုမှရောက်တာဘာခုမှရောက်သွားလဲကျွန်တော်ခုမှရောက်တာလေဘာခုမှရောက်တာလေဘာခုမှရောက်တာလေစစ်တိုက်နေပါလေကျွန်တော်ဘာခုမှရောက်တာလေဘာပြောချင်တာလဲမသိတော့ခုကခုကတော့တောင်းပါမှာလေတောင်းပါမှာလေတောင်းပါမှာအေးနောက်ငယ်ကဲတောင်းပါနေပြီဘာတောင်းပါတာလဲတော့မသိဘူးနော်ပြည်သူလူထုတောင်းပါတာလားဒီတရားအသက်ခံတဲ့လူတွေတောင်းပါတာလားဘာလားတော့မသိဘူးနော်那得破那个哎你天天给偷抢我当妈妈的当妈妈背不落火了现在嘛他们俩给我压逼干呀把信了大概多少几米呢有啦四九啊四九没有吧这不能开门去了可能我不买人的给了呢是看你等一下呗好比你比如那主播那天吧那么你看的ဘွေးထမြတ်တို့ကပေါ့နော်ဒီသူတို့ဗီဒီယိုဖိုင်တစ်ဖိုင်ကိုသူတို့ reaction လုပ်ထားတာရှိတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ကပြန်ပြီးပါ reaction ပြန်လုပ်ချင်ပါတယ်နော်ပြီးတော့သူတို့ပြောထားတဲ့စကားတွေရန်ကောင်းတယ်ပေါ့နော်သူတို့ကိုရန်ကောင်းကဒီစစ်ဘိုလ်ကြီးတွေဖြစ်ပြီးမှ CDM လုပ်တဲ့စစ်ဘိုလ်တွေပေါ့နော်ဖြစ်တဲ့အခါမှာတော်တော်လေးသူတို့တုံ့သက်ချက်တွေတော်တော်ကောင်းပါတယ်နော်တစ်ချက်လောက်သွားပြီးမှ reaction လုပ်ကြည့်အောင်နော်ဟာကဲဒါလေးလင်းဝင်တော့ပြန်လက်နဲ့ချတယ်ဟာဟာလာမတက်နိုင်တော့တော်ကုန်သေးလေးရောလက်နဲ့ချမယ်ဆိုရင်အမအခုလိုမျိုးလုံးစရာတော့မလိုဘူးပေါ့နော်မှန်တယ်မှန်တယ်မှန်တယ်ဖက်လာတဲ့လူကိုကြည့်လိုက်နော်ကြည့်လိုက်ကြည့်လိုက်ရလာရလာဘုံတော်အဲ့လောက်ဖတ်တက်နေရရင်ကွာကဲတော်တော်တက်နေရဟုတ်တယ်နော်အသက်ရွယ်ကိုလည်းကြည့်လိုက်အောင်တပေါင်းစုံဖားတာဟော66တည်66တည်ရင်လေရရှိရရရှိရဒီမှာရှိရရှိခေါက်လိုက်ဟုတ်လားရရှိရဒီမှာလာစေတနာတွေကွာစေတနာတွေဖြတ်လာတဲ့ရေချောင်းဟာဟာเนาะခြေစေးတဲ့ရေတွေတောက်မှာဆိုလို့တောက်မှာဆိုလို့တော့မှရေရှိတယ်ဒီအရေမလုံးနဲ့တောက်နဲ့လွတ်ပလိုက်လွတ်ပလိုက်ခက်တဲ့ဘူးသေးရကြည်အောင်ကွာအဲအဲ့ဒါစစ်သားအေးဘာဘာကြီးမင်းအောင်လည်းစစ်သားတတ်မတော်အာမီဟောဟိုတကဘာလုံးအဆင့်ဘလောက်35စစ်သားမဟုတ်စစ်တောင်းစားစစ်တောင်းစားတောင်းစားတော့ရုံးမထွက်တော့တောင်းစားတော့ရုံးတောင်းစားပြိတ်ခါကြပါလေကွာလောက်ရတာကြည်အောင်ငါကြုံတော့ဟုတ်တယ်နော်။ငါကြီးကကြီးတည်ကြီးရတယ်။အဲလုံးဝပြုံးပြရနော်။ငါကြုံ။ဟိုဘွေးထမြက်လို့ပြောရင်လည်းပြောချင်းစေကြုံ။အဲရည်လေးလား။ညနေကြုံလေးသေးရတယ်ဗျာသူကရာလေး။တော်တော်သက်လဲကြီးနေပါပြီနော်။ဟိုသက်တော်တော်ကြီးနေပြီနော်။ရုပ်ကလည်းမပေါ့။လူရုပ်မထွက်တော့ကြည့်ရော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 ဒီတွေကတော့လိုင်းဖွဲ့ရတယ်ပြောမလားလေးစားတဲ့ကွာတော့တက်ကြီးကြီးနေပေါ့နော်ပြီးမင်းတို့ဘဘကြီးအတွက်ဒီအသက်ရွယ်ထိတိုက်ပြီးကောင်းကောင်းလုပ်ပေးနေအောင်ဥမာလက်နဲ့ချရတာပျော်နေတယ်ဒီမှာစစ်လေးတို့လေးတော့ကိုက်လာသေးရဲ့ကွာဗျာဘဘတို့တားစင်အဲ့အမကြီးဟမ်ပြေးဆိုရင်တော့ဘလို့ပြေးမလဲကွာအဲ့လောက်တမက်ကန်ကြီးတိုက်ဖို့မပြောဘူးချင်းတော့မကောင်းတော့ဟုတ်တယ်ဟိုမှာကြည့်အောင်ကြည့်အောင်ကြည့်အောင်ကြည့်တောင်ကတိတ်မြင့်တာလည်းမဟုတ်နော်ဆင်းပြီးရောပါတွဲပေးရတွဲပေးရအာကြည့်အောင်ကြည့်ချက်ချောက်တက်ကြည့်နေအဲ့ထဲမှာဟုတ်ပါစီနီဖောင်းလည်းမသားမနာနဲ့ကွာဟာရစစ်တလားရစစ်တလားဘောနာလားနာနာနာနေလို့နာနေလို့ဟောနာလား sorry sorry တရားကြောက်မကောင်းလားတဲ့သူနားနေလို့တဲ့အေးငါတို့ဘက်ကအဖွဲတွေကဟိုနားနေရလား sorry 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 တဲ့ငါတို့ PDF တွေကိုဘလို့တောင်းဟောဖြစ်တယ်လဲပေါ့နော်သူတို့စစ်တီစစ်သားတွေကိုကြတော့ငါတို့စစ်တီတွေကဘလို့မျိုးဖန်ဆိုင်ပေးတယ်ကိုချင်းစာတယ်ဆိုတာဟောရင်နာကြိုက်ကွာကဲနော်ဘိုးထမြတော့ပြောပြီဟောလိုက်လားဟောလိုက်လားကြည့်ရထိတာထိတာမဟုတ်ဘူးထိတာပေါ့အင်းအင်းကြီးကိုကြည့်အပေါ့ပြဲနေတယ်โอเคนะบ้องอีอ่ะก็บ้องอีอันน่ะแหวนเนี่ยคุณน่ะเดียวสิถ้าดีอ่ะตรุอยู่ฉีดซะนะดูอยู่นี่ฮะ66เลยหมดดิอย่างว่าบ้าอย่างเมยอย่างหมดล่ะ
都老少别等你啊。这玩意是打什么酱的？八的、鸭的、大西红嘛，比较的。鸡油，鸡油，鸡油，过去也是打鸡油。嗯。ก็ช้อล่ะจ้ะเลวเลยเนาะเออพี่เนี่ยสิตาไปแล้วเราช้อล่ะจ้ะเลวเลยเนาะเนาะมาดีอไตอยู่ดิเนี่ยเนาะ10จอตัดดิเนี่ยไตดิเนาะ20ปะวินจินอยู่ดิเนี่ยไตดิเนาะเอ้อบลูမျိုးตรุอินเนอร์จีเนี่ยไตดิตรุซึ้งซะเว้ยเนาะเนี่ยเราดิโลโบรอดิเนี่ยไตลงอ่ะเราเซลล์เปี่ยวออกมาบีเดียเปียตาไปเลยได้เนาะ เลวเนาะช้อล่ะจ้ะช้อล่ะจ้ะพี่ซานาพี่ก็เปล่าได้สกายอายไปด้วยอ่ะกว่าดีแล้วมาซิเนาะตัวตันยาได้ตัวชื่อมาหัวผิดผู้ตู้ๆตู้ๆเนี่ยจุดดิเพิ่นมาบ่เอ้อบ่งติจุอ่ะเอ้อจุดดิซะแล้วดิโมชั่นผิดชินเปลี่ยนเส้นอ่ะตู้ๆซ้ายหาดีมาดีบ่ค่อยสลบบ่กว่าบ่ค่อยสลบสลบไปเลยป่าว่ะล่ะแต่คว้นลงแล้วยาได้อำมาเลย โอ้ผู้ดาสลบได้สัวตู้ๆอ้ายไม่มีผู้ตะเป็ดลงอ่ะอ้ายไม่มีอิงเตี่ยวตีไคนะกว่าไม่เป็นไรเตี่ยวอิงตีไคนะเออมีซาจิไลดีแท้มาไอ้ไม่ป่าวซวยตู้ซะๆเลยปี้บ่เนาะจังแล้วอ่ะตําบ่ป่าวจ้ะอ้าไม่ใช่อ้าไม่ใช่บลาวซันเลยสวยตรงเงินจริงอ่ะอ่ะตู้ทําไมซะให้จริงตู้ป้าพี่สู่ดาหญมุ้ยด้วยกองขอล่ะพี่หญมุ้ยด้วยกองขอล่ะหญมุ้ยสู่เลยเลเวลตีได้ชวยบัดดิเออตู้สวยเนาะไอ้อ่ะบาไปได้ญาไ
ရှင်နေဟုတ်ဟုတ်ဟုတ်ငါတဘောတရားဒီဗီဒီယိုမှာကြည့်ပြီးတဘောတရားတက်ပြရောက်ပါအဲ့ဟုတ်အော်ပြီးရဲ့ဟုတ်အာဘာလို့ရေးဆိုရဲလွေးသွေးတဲ့မေတ္တာဆိုတာမပေးဘူးပြောင်းနေဟုတ်ဆဲလိုက်ပြီမင်းအခုကြာတိုင်းကျဲတာမင်းနဲ့ပါဆဲတာဟုတ်ငါလုံးဝသားရဲ့ဘာဖြစ်တယ်ညာဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုဆရာစိတ်ထဲကပဲကျင်းနေတယ်ကွာအဲ့အဲ့အဲ့ဒီရွယ်လေးဆိုရင်လည်းတကယ်တကယ်ငါတို့နေရာမှာသူသားလေးထားကြည့်ပါလားထားမယ်ထင်တယ်ခုနကစကန်းကြားနေနေမှာသူသားလေးတွေထားမယ်ထင်တယ်ဟောပါဟောတူတူလားမင်းစီးဦးဖောက်ပတ်နဲ့စားအဲ့အဲ့လိုခုနကမင်းအောင်လိုက်ဆိုရင်လည်းညီမှုတွေခေါ်လာတယ်ခေါ်လာပြီးတော့မင်းစားရင်ဇုံခင်းသူကင်မှာဂျန်နဲ့ကောင်းနေကင်ဂျန်နဲ့ကောင်းနေစားညီမှုဆိုရဲကောင်းသူလည်းအကုန်မတည့်ရဲအကုန်မတည့်ခိုင်မှပြန်ထားအလေးပြုပါဖြစ်တယ်အဲ့ကျမဖုန်းတော့ဝင်လာပြီးတော့သူခြေတဲ့အချိန်လေးရောက်ကျန်တဲ့ကောင်တွေအကုန်လုံးကကြောက်ပြီးရှေ့ကြည့်လေးနဲ့မင်းစားမစားရဲမစားရဲအဲ့လိုအနာရှိခုနကလိုပဲဒီကောင်တွေကဒီအချိန်မှာစီဦးထောက်ဘက်တွေစားနေတယ်ကောင်းကောင်းမွန်မွန်နေနေအောက်ကသူ့သားနဲ့တက်သူရွယ်သူကောင်တွေအကုန်လုံးကရှေ့တန်းမှာတိုက်နေကြတယ်ဒီကောင်ကအခုတက်ပေးပြီအေးခုနကတရားဟာကြတော့သူ့အဖေရွယ်တွေပါကွာမင်းရတယ်ညီတော်တော့မဟုတ်တယ်အဲဘာပြောပြောတော့ဒါအမှန်တိုင်းပြောရင်တော့ဒါအောက်ချေရစစ်သားတွေနားလေစီစင်တာပေါ့နော်နားလေစီစင်တာဖြစ်ပါတယ်ဟိုဒါအခုတလင်းတက်ဖွဲ့တွေကအရန်လူသားဆန်ပြတကယ်တမ်းပြောရင်တို့နေရာမှာငါတို့အဲ့လောက်တိခတ်နိုင်မှာမလားဆိုတာငါတကယ်ဟိုဝေးဝဲမြောက်ဘာလို့လဲဆိုတော့တို့တလင်းတက်ဖွဲ့တွေဘက်ကိုမိသွားတာပဲဖြစ်ဖြစ်ပေါ့နော်အဲတလင်းတက်ဖွဲ့တွေကိုတို့လက်ထဲရောက်သွားတာပဲဖြစ်ဖြစ်အဆနာရှာမြတာတွေခေါင်းထဲကိုဦးစားကွဲသွားတာတွေပြန်မလားဟိုလုံးဝဘာမှတော့မှတင်းလိုက်လို့မရတော့တဲ့ဟာမျိုးတွေဖြစ်တယ်ကွာကဲဒါတော့ဘိုးကြီးထမြက်တွေဘီလိုဖြစ်ပါရဲ့နော်အဲ့တော့တော်လိုင်းဖွဲ့သားတွေကဒီစစ်တုံးမနဲ့ဘယ်လိုမျိုးမေတ္တာနဲ့ဘယ်လိုမျိုးလက်ကမ်းလဲဆိုတော့ကိုအလင်းဝင်တဲ့လူတွေမေတ္တာနဲ့လက်ကမ်းနေပါတော့ဘယ်လိုမျိုးစောင့်ရှောက်လဲဆိုတော့ကိုဗီဒီယိုဖိုင်နဲ့တကွာသူတို့ပြပြထားဖြစ်ပါရဲ့နော်ဒါပေမဲ့ဒီမနေ့ဟိုတနေ့ရပါတော့ဒီလာအိုကနေကျွန်တော်တို့ဒီပြီးသူထောက်ပို့အဖွဲ့တွေပါတော့တော်လိုင်းကိုထောက်ပို့နေတဲ့လူ18ယောက်ကိုဖမ်းပြီးအာဒီစစ်ကောင်စီလက်ကိုအားလိုက်တယ်ပေါ့နော်အဲ့ဒီအခါမှာအတက်နေမှာပဲတယောက်ဆုံးသွားတယ်ပေါ့နော်အဲ့တော့ပြောချင်တာဘာလဲဆိုတော့သူတို့ဘက်ကိုရောက်သွားပြီဆိုရင်တော့သူတို့ကကြိုက်တယ်လို့လောက်ကြတယ်ပေါ့နော်အဲ့ဒီအကြောင်းကိုပြောထားတယ်ဒီဘီယက်ဘော်ရှမ်းလေးဗီဒီယိုကျွန်တော်တွားမှာ reaction လုပ်ကြည့်လောက်နော်နောက်တစ်ခုအနေနဲ့ကျွန်တော်လာအိုအကြောင်းလေးကိုတော့ဒီနည်းနည်းလေးပြောပြချင်လာအိုရင်းမဟုတ်ပါဘူးကျွန်တော်တို့ထိုင်းနိုင်ငံအကြောင်းလေးအရှိန်မှာအားလုံးတော့မြို့ပြည်သူသိရှိပြီးတာဖြစ်မှာပါအခုလာအိုမှာလာအိုရတပတ်ဝင်တွေကဖမ်းဆီးပြီးတော့မဲခေါင်မြစ်ကနေပြီးတော့ဆက်လင်နဲ့ကျွန်တော်တို့ပို့လိုက်တဲ့ကျွန်တော်တို့ရဲ့ပြည်သူ18ဦးတည်းကတူတည်ဆုံးခဲ့ရစစ်ကြောရေးမှာတည်ဆုံးခဲ့ရဆိုတော့စစ်ကြောရေးမှာတည်ဆုံးလိုက်ရတဲ့ဆိုတဲ့အတန်ကကျွန်တော်တို့ကနာကျင်စေတယ်ဗျဘာဖြစ်လို့စစ်ကြောရေးဆိုတာကကျွန်တော်တို့ရဲဘော်ရဲဘက်တွေလည်းခံစားနေခဲ့ရသလိုကျွန်တော်တို့ရဲသားပြည်သူတွေပြီးတော့အချုပ်ခေါင်းဆောင်တွေလည်းစစ်ကြောရေးမှာတော်တော်လေးကိုဖိနှိပ်ပြင်မနှိပ်ဆက်ခဲ့တာလေကျွန်တော်ရှေ့ဗီဒီယိုမှာဒါတင်ပြပြောဆိုပြီးဖြစ်တယ်ဆိုရက်ကကျတော့လာအိုကလက်ရှိအာဆီယံဥက္ကဋ္ဌတာဝန်ယူထားပါတယ်ဆိုရက်ကကျတော့အာဆီယံဥက္ကဋ္ဌတာဝန်ယူထားတဲ့နိုင်ငံတစ်ခုကပြီးခဲ့တဲ့ဧပြီလဂျန်တွင်းကာလပေါ့ဗျာဧပြီ13ရက်နေ့မှာ
ရန်ပုံငွေပဲပေါ့ဗျာစစ်ဘေးရှောင်တွေအတွက်ရန်ပုံငွေပွဲလေးစီစဉ်လိုက်တဲ့နေရာမှာကျွန်တော်တို့ပြည်သူဘာလို့မလုပ်သွားလို့နေတဲ့ပြည်သူစက်ကုရံအူဖန်စီခံရတယ်ဆိုတော့အဲ့ဒီနေရာကလည်းပဲကျွန်တော်တို့ဗျာဒါရွှေထရီကန်လို့နာမည်ကြီးတဲ့လာအိုထိုင်းမြန်မာနေဆက်မှာဗျာအဲ့တော့ဒီတချံကာလလေးမှာဒါစစ်ဘေးရှောင်ပြည်သူတွေအတွက်ဒါရန်ပုံငွေပွဲလေးလုပ်ပြီးတော့ကျွန်တော်တို့ဗျာအလူခံနေတဲ့အဖွဲ့လူငယ်18ဦးလုံးကိုလာအိုကဖမ်းဆီးလိုက်တော့ရတဲ့ဘက်ကဖမ်းဆီးတယ်ရောက်လဲရတဲ့ဘက်ကဖမ်းဆီးပြီးတော့မြန်မာနိုင်ငံဘက်ကိုမဲခေါင်မြစ်ကနေပြီးဆက်နေနေပို့လိုက်အဲ့တော့မြန်မာနိုင်ငံဘက်ကိုပို့ပြီးတော့သူတို့ကိုစစ်ကြောရေးဝင်စစ်ကြောရေးဝင်တဲ့ညမှာပဲကျွန်တော်တို့ဤသူတဦးစစ်ကြောရေးမှာဆက်နေနော်ပထမဦးဆုံးညမှာပဲတည်ဆုံးခဲ့ရတာနော်ကျွန်တော်ရဲ့မိဘပြည်သူကျွန်တော်ရဲ့ညီကိုတို့ဆိုတော့ဒါတွေကအခုလားဟုတ်သေးဘူးဗျထိုင်းနိုင်ငံမှာလည်းဒီလိုမျိုးဖြစ်ခဲ့ပါတယ်ထိုင်းနိုင်ငံအတွင်းမှာကျွန်တော် Line of Battalion စစ်ကြောင်းကကျွန်တော်တငယ်ချင်း၃ဦးအိုင်းရဲ့ဂိတ်တခုမှာဖန်စီခံရတယ်ပြီးတော့တောင်းမောင်းဂျုံကိုအဖို့ခံရတယ်ပြီးတော့တောင်းမောင်းဂျုံမှာလည်းကျွန်တော်တို့ဒီဘက်ကကျွန်တော်တို့ဗျဓမ္မဖတ်တော်သားတွေဒီဘက်ကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုအရန်ကိုချစ်တဲ့လူတွေကနှီးနှိုးဆောင်နဲ့ဝိုင်းပြီးတော့လိုက်ကြတာပါဗျာငွေဆိုလည်းငွေပေးပါမယ်ဟာလာဘယ်လိုမျိုးလုပ်ကြမှာလဲအဲ့ဒီမှာထိုင်းအာဏာပိုင်နဲ့ထိုင်းကျွန်တော်တို့တောင်းမောင်းဂျုံအဖွဲ့တွေကဘာအတန်ပြတ်ထွက်လဲဆိုတော့အာသူတို့တွေအထုတ်ပေးမယ်သူတို့တွေဘယ်လိုဖြစ်တယ်ပါညာအကြောင်းမျိုးမျိုးပြပြီးတော့ရက်ကိုတရက်ပြီးတရက်ချင်းစုံနေစဲမှာပဲသူတို့ဟာကျွန်တော်တို့ဒီဘက်ကနေတော့เนาะကုညီဆောင်ရပေးနေတဲ့အပွဲဈေးတွေကိုအတိမပေးဘဲနဲ့ဟိုဘက်ကဂျမ်းမစစ်ကောင်စီနဲ့အဲ့ရှင်ရလက်တွဲနေတဲ့ BGF တပ်ဖွဲ့ကိုပို့လိုက်တယ်။အဲ့ဒီအချိန်တော့ကလည်းကျွန်တော်ရဲ့တငယ်ချင်း၃ဦးရဲ့တပ်ဦးကတော့ရှင်းရှင်းပဲဗျာတောင်ရင်မြစ်ထဲကိုခုံချပလိုက်တယ်။တောင်ရင်မြစ်ထဲကိုခုံချတယ်ပြောချင်တာကတိမ်သေးပြီစီဆိုတဲ့စိတ်ကူးမျိုးနဲ့ခုံချခဲ့တာ။မျက်လုံးထဲမှာချက်လေးကြည့်ပေးပါ။ညင်အောင်ကြည့်ပေးပါ။ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုထိုင်းဂိတ်မှာဖမ်းခံရတယ်ပြီးတော့တောင်းမောင်းဂျုံကိုပို့တယ်တောင်းမောင်းဂျုံကိုကျွန်တော်တို့ရဲ့ဒါပေါ့နော်ရဲဘော်ရဲဘက်မိသားစုတွေပေါ့နော်အခြားသောကုညီစောင့်ရှောက်သူတွေကတောင်းမောင်းဂျုံကိုလိုက်ပြီးတော့ကုညီဆောင်ရပေးတယ်အဲ့ဒီအချိန်မှာတောင်းမောင်းဂျုံရဲ့အတန်ကပြန်လုပေးမယ်ဘာညာဆိုတဲ့အတန်မျိုးတွေထွက်ခဲ့တယ်ဒါပေမဲ့ကုညီလိုက်ပြီးတော့ဆောင်ရနေတဲ့အဖွဲ့စည်းတွေမတိတဲ့အချိန်တစ်ခုမှာပဲဟိုဘက်ကန်းကိုပို့လိုက်တယ်တောင်းရင်မြစ်ကိုဆက်လင်နေပေါ့ဗျာတမန်နဲ့ပဲတောင်းရင်မြစ်ကနေဟိုဘက်ကန်းကိုပို့လိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့ရဲဘော်တအူးကပြပြသားသားသူဆုံးဖြတ်ပလိုက်တယ်တောင်းရင်မြစ်ထဲကိုခုံချပလိုက်တယ်ကျွန်တော်တို့အခုကြည်နေတဲ့ရုပ်ရှင်ကားတွေကျွန်တော်တို့ကြည်နေတဲ့ fighting ကားတွေကျွန်တော်တို့ကြည်နေတဲ့တိုင်းကားဒီထပ်ပို့ပြီးတော့ရတမြောက်တာကိုလူကြီးမင်းတို့ဝန်းထဲမှာစိတ်ကူးထဲမှာပုံပေါ်မြင်မိမယ်လို့ကျွန်တော်ယူဆတယ်။ဆိုတော့ကတော့အဲ့ဒီတောင်ရင်မြစ်ရေပြင်တဲ့ကိုခုံချခဲ့တဲ့ကျွန်တော်တို့ရဲ့ညီကိုရဲဘော်တအူးကိုလည်းပဲ PGF ကရေပေါ်မှာတင်တနက်နဲ့ပြစ်တပိုက်။ဆိုတော့ဒါတွေကတကယ်ဖြစ်ခဲ့တာပါမိဘပြည်သူ။ဒါတွေကတကယ်ဖြစ်ခဲ့တာပါညီကိုတို့။ပြီးတော့နောက်တဲ့နှစ်ဦးကိုလည်းပဲကိုယ်လိုနွားလိုကားပေါ်မှာတုတ်ပြီးတော့ကိုယ်လိုနွားလိုတုတ်တာနော်ကိုယ်လိုကျွန်တော်မှတပုံနေရှိပါသေးတယ်မတန်းနေရှိတယ်ကျွန်တော်အမြဲတမ်းသိနေတယ်ကိုယ်လိုနွားလိုတုတ်ပြီးတော့ကားပေါ်မှာဖြစ်လို့တစ်တင်လာတစ်တင်ပြီးတော့သူတို့တစ်ယောက်ကိုကြားတနေအောင်ချွေသွားအခုချိန်မှာတော့ကျွန်တော်တို့လုံးဝကိုသတင်းအစနာကြားတော့တဲ့အခြေအနေဆိုတော့ကျွန်တော်တို့အာဆီယံဆိုတဲ့ကျွန်တော်တို့ရဲ့အိန္ဒိယနိုင်ငံတွေကဘာဖြစ်သွားတာလဲဆိုတော့အချိုးစီးပွားဆိုတာတဲ့ပြီးတော့သူတို့နိုင်ငံအတွက်ဆိုတာတဲ့ကျွန်တော်တို့လူငယ်တွေကိုခေါင်းစဉ်မဲ့တွေသူတို့အချမ်းပဲစစ်ကောင်စီနဲ့အချို့အရာတွေမှာပူပေါင်းလှုပ်ဆောင်သွားတာရှိဒါတွေကအမှန်တရားကိုကျွန်တော်ပြောနေတာပါအခု level လာအောင်ပါအဲ့တော့လာအိုထဲမှာဖမ်းမိခဲ့တဲ့ကျွန်တော်တို့လူငယ်18ဦးထဲမှာအမျိုးသမီး၄ဦးပါအဲ့တော့အမျိုးသမီး၄ဦးရဲ့ဒါသူတို့ရဲ့ပေါ့နော်လုံခြုံရေးသူတို့ရဲ့ဒါပေါ့မိန်းကလေးနဲ့ပတ်သက်တဲ့ပေါ့နော်ဒါအခြားသောအာရမကိစ္စတွေလည်းကျွန်တော်တို့မကြခင်ထပ်ပြီးတော့ကြားရအောင်မယ်လို့ကျွန်တော်ယူဆတယ်ဘာလို့လဲစစ်ကြောရေးတွေမှာဗိမာတွေကိုသူတို့နဲ့ညာအိတ်မယ်ဆိုရင်တတရတတအကြောင်းဆိုရဲစကနုံးအသုံးဆုံးပြီးပေါ့သုံးဆွဲနေတဲ့အချမ်းပဲစစ်ကောင်စီပရိတော်ဆိုတော့သူတို့အတွက်လည်းကျွန်တော်တို့စူတောင်းပေးမိပါတယ်ဗျဆိုတဲ့အခါကျတော့ကျွန်တော်တို့အနေနဲ့ဒီလိုဖြစ်စဉ်တစ်ခုဖြစ်လာခဲ့တယ်ဆိုရင်ကျွန်တော်တို့လိုက်ဖို့ရအခက်ခဲတွေအများကြီးရှိတယ်ဗျဒါတွေကအမှန်တရားတွေပါကျွန်တော်တို့ဒါလေးဖြစ်သွားပြီဒါလေးဖြစ်စဉ်ကျွန်တော်တို့ဒီလူငယ်တွေအတွက်ဘယ်သူလိုက်ပါလဲဘယ်သူလိုက်ပါဆောင်ရွက်ပါလဲဘယ်သူမှလိုက်ပါဆောင်ရွက်မှုမရှိတာတွေကိုလည်းကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်ပြီးတော့နောက်ကွယ်ရနေပြီးရရှိတဲ့သတင်းတွေကိုပဲအခုလိုမျိုးကျွန်တော်တို့ one day ဆိုတာနဲ့ပဲထုတ်ပြန်နေရတဲ့အပိုင်းပါဗျဒါကတော့လက်ရှိကျွန်တော်တို့ဒါပြည်သူတွေပေါ့နော်ပြည်သူတွေနဲ့အခြားသောရုံးမှာရှိတဲ့အခြားသောကုညီထောက်ပံ့မဲ့လူတွေနဲ့အတိရှိဖို့လဲကျွန်တော်ကတင်ဆက်ခဲ့ခြင်းဖြစ်တယ်ဗျဟုတ်ပြီဒီကနေ့မှာတော့ရခိုင်မှာရခိုင်ဘူးတီတောင်မှာတိုက်ပွဲတွေရာပြင်းထန်နေတာကျွန်တော်ရဲ့လူချင်းမင်းတွေလည်းသိရှိပြီးသားဖြစ်မှာပါရုပ်သံဗီဒီယိုဖိုင်တွေကလည်းတကယ်သကဘာလုံးကိုပြန့်နှံ့ခဲ့ပါပြီတကယ်ပါဗျဟုတ်တယ်အဖိုးကြီးတွေအဲ့လားလူငယ်တွေလူလက်ပိုင်းတွေပြည်သားစုဝင်တွေကလေးတွေပါပါတယ်ဗျအဲ့တော့ဒီတရင်တတ်မှတ်လိုက်ကြီးကိုနိုင်လက်
လက်နဲ့ချပြီးတော့ဒီလိုမျိုးပုံစံကြီးလမ်းလျှောက်ပြီးတော့ဒီလိုမျိုးပုံစံကြီးသွာလာနေတာကိုကဘာကြီးကတော့မြင်တွေ့သွားပြီ။အဲ့တော့သူတို့ရဲ့ကုန်တက်ကသူတို့ရဲ့အဆက်အတွက်သူတို့ကထုံနီး၎င်းပဲအချို့သောမျိုးပြတွေကိုဒီရခိုင်တပ်တော်တွေမကတ်နိုင်ဖို့အတွက်ဆိုပြီးတော့မစ်ဆိုင်းအတွဲလိုက်နဲ့ရန်တန်ပစ်ခတ်ပါလိမ့်ရောဗျ။ဇော်ရကကြောင့်အဲ့ဒီပစ်ခတ်မှုတွေမှာသူတို့ပစ်လိုက်တဲ့မစ်ဆိုင်းကသူတို့ရဲ့စကန်ထဲမှာပေါက်ကွဲပြီးတော့ Jammer 6ကောင်စီတပ်ဖွဲ့ဝင်အယောက်40တခါတည်းမွင်ကဖြစ်သွားတာဆိုတာကတော့ကျွန်တော်တို့တော့တော်တော်ကိုဘယ်လိုပြောမလဲဗျာအဝမ်းသာစရာပေါ့ဗျာဘာလို့လဲဆိုတော့ကျွန်တော်တို့ကြည်တပေါတော်မပစ်ကဘဲနဲ့သူလက်နဲ့ကြည့်နေသူပြန်ထိသွားတာပေါ့ဗျာအခုချိန်မှာဆေးဥမှာပြည့်ကျက်ညက်နေတယ်လို့လည်းကျွန်တော်တို့နောက်ဆုံးသတင်းရတယ်ဖြစ်တယ်နော်ပြည့်တယ်လို့လက်ရှိဒါသူတို့ဖြစ်တဲ့ကြည်တော်မှာသူတို့ခေါင်းပေါ်ပြန်ကျနေတဲ့အခြေအနေကိုပြန်လဲကြုံတွေ့နေရတာပါဒါတွေကလည်းဒီချိန်တည်းမဟုတ်ဘဲနဲ့အခြားသောနယ်မြေစစ်မြေပြင်တွေမှာကျွန်တော်တို့အများနဲ့ကြားရအောင်ကြားနေရပါတယ်ဘာဖြစ်လို့လဲဆိုတော့ဗျာဝိုင်းတွဲလို့ဒါပေါ့နော်ဝိုင်းတွဲလို့ကျွန်တော်တို့ဟောခီးတဲ့တင်တဲ့နော်ဒိခါတင်တဲ့လေရင်ပေါ်ကနေပြီးတော့ဟလာ80တရားမှု120မမကိုလက်နဲ့ကင်ပြီးတော့လေရင်ပေါ်ကနေပြစ်ချရတဲ့ standard army စောက်တက်ကြီးရဲ့ပုံစံဒါကျွန်တော်အမှန်တရားတွေပြောနေတာပါကျွန်တော်ရဲ့ရဲဘော်ရဲဘက်တွေလည်းချို့သတင်းတွေကိုပြရှိပြလာဖြစ်မှာပါဒါပေမဲ့ပုံလေးဖော်ကြည့်ပါဗျာလေရင်ကြီးပေါ့နော်လေရင်ကြီးပေါ့လေရင်ကြီးပေါ့မှာဟလာ80မမလက်နဲ့ကြီးလေးကင်ပြီးတော့120မမပြီးတော့ပင်လေးကိုဖြုတ်အပွားနေပြီးတော့လေရင်ပေါ်ကနေလက်လေးနဲ့ပြစ်ချတဲ့ပုံစံလေးဒါကိုချိန်ကြရင်ကျွန်တော်တို့ရုပ်ချင်ရိုက်အောင်မယ်ပြီးတော့ဒါကိုချိန်ကြရင်ကျွန်တော်တို့ပုံတွေပေါ်ကြမယ်ပြီးတော့ဒါနဲ့ပတ်သက်ပြီးကဘာကြီးကိုချပြကြအောင်ပါဗျာလက်ရှိချိန်မှာကျွန်တော်တို့ရဲ့လူဦးတော်လိုင်းရဲ့အမြင့်ဆုံးအခြေအနေကိုရရှိလာပြီပြီးတော့မကြာခင်မှာလည်းပဲဒီထက်တန်ဖို့မြင့်တဲ့စစ်စင်ရေးတွေကိုလည်းမြင်တွေ့ရမှာဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့ရဲဘော်ရဲဘက်တွေကျွန်တော်တို့စစ်ရေးလုံခြုံမှုပြီးတော့ကျွန်တော်တို့သတင်းလုံခြုံမှုပြောချင်တာကဗျာလုံလေးလုံလုံခြုံမှုအထူးဖြူဆိုင်ရမှာဖြစ်တယ်လို့ရဲဘော်တူးချင်းစီရဲ့တော်လိုင်းရဲ့ဂုံတိတ်ခါကိုလည်းကျွန်တော်တို့ဖြူဆိုင်မှာဖြစ်တယ်ပြီးတော့ပြည်သူများအနေနဲ့ကလည်းပဲမိမိရဲ့ဘေးအန္တရာယ်ကင်းဝေးဖို့အတွက်ကျွန်တော်တို့ဗျာအတက်နိုင်ဆုံးကျွန်တော်တို့စီစစ်နေထိုင်ဆောင်ရွက်ရမှာဖြစ်တဲ့အချိန်လေးဖြစ်တယ်ဗျာဘာလို့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကသူတို့အချိန်လေးကတော်တော်လေးကိုစိုးရနေတာဟာလာကျွန်တော်တို့ကရင်ပြည်နယ်မှာဆိုလည်းပဲသူတို့ရဲ့နိုင်ငံတကာစစ်စစ်ကြောင်းကြီးကလည်းပဲ2နာရီ3နာရီလောက်သွားရမယ့်ခရီးကိုတပတ်ကြော်ကြာသွားနေရသည့်တိုင်အောင်အခုအချိန်ထိလည်းရောက်မလာသေးပါဘူးဗျာဟာလာရုရှားနိုင်ငံတို့တွေပါတယ်တရုတ်နိုင်ငံတို့တွေပါတယ်ပြီးတော့အိန္ဒိယကလက်နက်တွေပါတယ်ပြီးတော့ကိုရိုင်းထုတ်ထားတဲ့လက်နက်ကြီးလက်နက်တင့်ကားတွေပြီးတော့ကောင်းကင်ဘော်မှာလည်းဝေခင်မျိုးစုံပြန်ဝဲပြီးတော့ drone တွေပါတုတ်ပြီးတော့ဒီစစ်ကြောင်းကြီးကိုလုံလုံရေးပါယူပြီးတော့ပို့တာတော့မှအခုအချိန်ထိမရောက်နိုင်သေးတဲ့အနေထားဗျာဒါတွေကလည်းလက်ရှိဖြစ်ပေါ်နေတာပါကရင်ပြည်နယ်ရဲ့အခြေအနေကြောင်းကတော့ကရင်နေနဲ့ပဲသက်ဆိုင်ပါတယ်ဟုတ်ကဲ့ဒါလေးကတော့ဘိုးကြီးထက်မြတ်တို့ရဲ့ reaction video ရဲ့ကိုရှမ်းလေးပေါ့နော်ရဲဘော်ရှမ်းလေးရဲ့ video ကိုကျွန်တော်ပေါင်းဆက်ပြီးတော့ reaction လုပ်ပေးသွားတာဖြစ်ပါတယ်နော်သူတို့ video ကြည့်ရှုပြီးတော့စိတ်ကြည်နာမှုရရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်နော်ခဏနေရင်လည်းကျွန်တော်တို့တဲ့သတင်းတစ်ပုဒ်နဲ့ကျွန်တော်ဖတ်ပြီးတော့ပြန်လာခဲ့ပါမယ်နော်အားလုံးပဲ see you နော်